အားလုံးပဲမင်္ဂလာပါဗျာဒီနေ့ကျွန်တော်အနေနဲ့အများလဲအကျိုးရှိမယ်ပေါ့နော်ဒါလူတိုင်းသိထားတဲ့လေဒါကျွတ်ထိုးခြင်းအကြောင်းကိုဒါမျှဝေပေးမှာပဲဖြစ်တယ်ဗျအဲ့တော့ကျွတ်ထိုးတာကအန္တရာယ်ရှိသလားမရှိဘူးလားဆိုတဲ့အကြောင်းအရာလေးတွေကိုလည်းကျွန်တော်ထည့်ပြီးတော့မျှဝေသွားမှာပဲဖြစ်တယ်ဗျအဲ့တော့ကျွတ်ထိုးခြင်းဆိုတာကဘယ်ကနေစဖြစ်တယ်လဲပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာ diaphragm လို့ခေါ်တဲ့ကန့်လန့်ကာကြွက်သားကြီးရှိတယ်ဗျအဲ့တော့ကျွန်တော်ဒီမှာပေါ့နော်ဒီမြားလေးနဲ့ပြထားတဲ့ဒါ diaphragm ပေါ့နော် diaphragm ဆိုတာကကြတော့ဒီခန္ဓာကိုယ်ကြီးကိုပေါ့နော်ဒီကန့်လန့်ကာထားတယ်လို့ပြောတယ်ပေါ့နော်ဘာကိုပိုင်းခြားထားလဲဆိုတော့အပေါ်မှာကကျွန်တော်တို့ရင်ခေါင်းပိုင်းရှိတယ်ဗျာ thorax ရှိတယ်အဆုပ်တို့ဒါနှလုံးတို့ရှိတယ်ပေါ့နော်အောက်ဘက်မှာတော့ဒါ bite ပေါ့နော်ဒါ abdomen ဒီထဲမှာဒီအသည်းတို့အစိုင်တို့လိုဒီလိုမျိုးကလေးစားတွေရှိတယ်ဗျာအဲ့တော့ရင်ခေါင်းနဲ့ဝမ်းခေါင်းကိုကာထားတဲ့ဒီကန့်လန့်ကာထားတဲ့ဒီ diaphragm ဆိုတဲ့ကြွက်သားကြီးရှိတယ်ဗျအဲ့တော့ဒီ diaphragm ကြွက်သားကကြတော့ဒီအဆုပ်ပေါ့နော်ကျွန်တော်တို့ကြုံခြင်းကြွခြင်းအတွက်ကိုဒါအရေးပါတဲ့ဒါအရာတစ်ခုပဲဖြစ်တယ်ဗျအဲ့လိုကြာဒီ diaphragm ကြီးကြုံခြင်းဆန့်ခြင်းလုပ်ပို့နိုင်ဖို့အတွက်ပေါ့နော်ကျွန်တော်တို့အာယုံကြောတွေကနေပြီးတော့ဒါပံ့ပိုးပေးတယ်ဗျထူးထင်တော့ကျွန်တော်တို့ဒါ vagus nerve နဲ့ဒါ phrenic nerve ဆိုတာရှိတယ်ဗျဒီအာယုံကြောတွေရှိတယ်ပေါ့နော်တူတူကဒီ diaphragm ကိုကြုံခြင်းဆန့်ခြင်းလုပ်ပေးခြင်းအားဖြင့်ပေါ့နော်နောက်တစ်ခုကဘာကိုဖြစ်စေလဲဆိုတော့ကျွန်တော်တို့ရဲ့ဒီအတန်အိုးပေါ့နော်ဒီမှာပုံမှာပြထားတဲ့အတိုင်းပဲပေါ့နော် vocal cord ကြီးကို diaphragm ကကျုံလိုက်တယ်ဆိုတဲ့အချိန်မှာ vocal cord ကြီးကပိတ်သွားတယ် diaphragm ကကျတော့ပြန်ပြီးတော့ relax ဖြစ်သွားတယ်ပေါ့နော်အဲ့ချိန်မှာ vocal cord ကပြန်ပြီးတော့ပွင့်သွားတယ်ကျွတ်ထိုးတယ်ဆိုတာကဘာလဲဆိုတော့ဒီ diaphragm ကပေါ့နော်သူ့လိုဖြစ်နေတယ်ကြာကြုံချင်းဆန့်ခြင်းက diaphragm ရဲ့ဒီကြွက်သားတွေကပေါ့နော်သူ့လိုလျော်မဟုတ်ပဲနဲ့တခုခုတော့ဒါအနှောက်အယှက်ပေါ့နော်ဒါအကြောင်းတစ်ခုခုကြောင့်မလို့10 မိနစ်တော့တွင်မှာအကြိမ်ကြီးများစွာကိုထပ်တလဲလဲပေါ့နော်ကြုံသွားအဲ့ဒီလူမျိုးအခြေအနေမျိုးမှာဒီ hip gap လို့ခေါ်တယ်ပေါ့နော်ကျွန်တော်တို့ဒါကျွတ်ထိုးခြင်းဆိုတာကဒါဖြစ်ပေါ်စေပါတယ်တဲ့နောက်တစ်မျိုးပေါ့နော်ဒီကျွတ်ထိုးတာကိုစေတနာမှာတော့ဒါ sickle test လို့လည်းခေါ်တယ်တဲ့အဲ့လိုမျိုးပေါ့နော်ဒီအကြောင်းအရာတစ်ခုကြောင့်ပေါ့နော်ဒီ diaphragm ကိုဒီ irritate လို့ခေါ်တယ်ပေါ့နော်ဒါရာရမှုကိုဖြစ်စေတယ်ဆိုတဲ့ချိန်မှာဒီ diaphragm တွေကကျုံအဲ့ချိန်မှာဘာလိုက်ပါလာလဲဆိုတော့ vocal cord ပေါ့ဗျာအဲ့ vocal cord ရဲ့အတန်ဂျိုးပေါ့နော်သူကလည်းရုတ်တရက်ကြီးပိတ်သွားဆိုတော့ကရှေ့ပုံမှာပြခဲ့တယ်လို့ပေါ့နော် vocal cord ကပိတ်လိုက်ဖွင့်လိုက်ဖြစ်ကမဲ့အစားကိုရုတ်တရက်ကြီး back ဆိုပြီးတော့ပိတ်သွားတာအဲ့ဒီလိုအခြေအနေမျိုးမှာဒီထူးခြားတဲ့အတန်တစ်ခုထွက်လာတယ်ပြောမယ်ဆိုရင်တော့ hip ဆိုတဲ့အတန်ထွက်လာကြဒါကိုအင်္ဂလိပ်မှာတော့ဒါ hiccup လို့ခေါ်တယ်ဗျဗမာမှာတော့ it နဲ့ထွက်တယ်ဆိုရင်တော့လေ hiccup လို့လည်းပြောမှာပေါ့ဗျာနားတော့အဲ့တော့ဒီလိုမျိုး hip ဆိုတဲ့အတန်ထွက်လာတယ်ဆိုတဲ့အချိန်မှာဒါ hip gaps ပေါ့နော်ဒါချွတ်ထိုးတယ်ဆိုတာကဖြစ်လာပါတယ်ဗျအဲ့တော့ချွတ်ထိုးတယ်ဆိုတာကတော့ပုံမှန်အားဖြင့်ကတော့ဒါအန်တရကင်းတယ်ဖြစ်ရင်လည်းခဏလေးလောက်ပဲဖြစ်သွားတယ်ဗျဒါလည်းလူတိုင်းပေါ့နော်ကျွန်တော်တို့ဘဝမှာကျွတ်မထိုးဘူးတဲ့လူဆိုတာဒါရှိမှာမဟုတ်ဘူးဗျဖြစ်ခဲ့ဘူးပဲဒါပေမဲ့လည်းခဏတာတော့ဒီမှာပျောက်သွားတယ်ဗျဒါပေမဲ့လည်းတချို့တော့ကိစ္စတွေမှာကြတော့ကျွန်တော်တို့အကြာကြီးဖြစ်နေတတ်တယ်ဗျာတချို့တော့ဒီကျန်းမာရေးပြဿနာတွေရှိခဲ့တယ်ဆိုခဲ့ရင်တော့လေကျွတ်ထိုးတာကမပြောင်းနဲ့ကျွန်တော်တို့ဖြစ်နေတတ်တယ်ဗျာနာတာရှည်ဖြစ်သွားတယ်ပေါ့နော်အဲအဲ့တော့ဗျာကျွန်တော်တို့ဘာကြောင့်မလို့ကျွတ်ထိုးလဲဆိုတဲ့အကြောင်းအရာလေးတွေကိုလေ့လာကြည့်အောင်ဗျာနံပါတ်1ကတော့ကျွန်တော်တို့အစာရင်နဲ့ဥလန်းကြောင်းနဲ့ပတ်သက်တယ်ဗျကျွန်တော်တို့ကအစားကိုလေဒါအငဲမရပါတော့ဒါအမြန်စားလိုက်မိတယ်အများကြီးကိုအမြန်စားလိုက်မိတယ်ဆိုတဲ့အချိန်မှာအစာအိမ်တွေကိုလေအများကြီးမျိုးချလိုက်တယ်လို့ဖြစ်သွားအဲ့တော့အစာအိမ်ကဖောင်းလာလေနဲ့အတူတူပွာလာတာပေါ့ဗျာအဲ့ချိန်မှာသူ့ဘေးနားမှာရှိတယ်ပေါ့နော်ဒီ diaphragm ကိုတွားပြီးတော့ irritate တွားဖြစ်တယ်ဗျာအဲ့ချိန်မှာကျွတ်ထိုးတယ်ဆိုတာကဖြစ်စေတတ်တယ်ဗျနောက်တစ်ခုကတော့ကျွန်တော်တို့ကာဗွန်နိတ်ပေါ့နော်ဒီကာဗွန်ပါတဲ့ဖြိုရည်တွေဒါတွေကိုတောက်ခြင်းကပေါ့နော်အစာအိမ်ကိုဖောင်းစေတယ်အဲ့ချိန်မှာဆိုနာပြောခဲ့တယ်လို့ပဲသူပေနာမှာရှိတဲ့ဒီကလကကြွက်သားတွေပေါ့နော် diaphragm ကိုသွားပြီးတော့ irritate ပေါ့နော်ဒါရားရမှုဖြစ်စေတယ်အဲ့ချိန်မှာ diaphragm ကပေါ့နော်ဒီအဆက်မပြတ်ဘူးဒါကျုံတာဖြစ်သွားတယ်ဆိုတဲ့အချိန်မှာဒါကျွတ်ထိုးတာဖြစ်ပေါ်စေတတ်ပါလေဗျနောက်တစ်ခုကတော့လေဒါအပူဆက်များတဲ့အစားအစာတွေကိုစားမိတယ်ဆိုခဲ့ရင်ဒါပြဿနာရှိတယ်ဗျအဲ့ချိန်မှာဒီ diaphragm ကိုထိချုပ်ထားတဲ့ဒါ phrenic nerve မှာပြဿနာတော့ဖြစ်တယ်အဲ့ချိန်မှာကျွတ်ထိုးတယ်ဆိုတာကဖြစ်သွားစေတတ်တယ်ဗျပြီးတော့နောက်တစ်ခုကတော့စချစ်တန်ယောဂါလို့ခေါ်တယ်ဗျအစာအိမ်ထဲမှာရှိတဲ့အစာတွေကပေါ့နော်အစာအိမ်မျိုးပြုံတဲကိုပြန်ဆန်တတ်တာအစာအိမ်မျိုးပြုံတဲ့အစာအိမ်ရဲ့ဂျားထဲမှာရှိတဲ့အပေါက်ကလေးပေါ့ဗျာအဲ့ဒါကမလုံလာကြောင်းမလို့ပုံမှန်ပေါ့နော်အစာအိမ်ထဲမှာပဲရှိရမယ့်အစာတွေကအစာအိမ်မျိုးပြုံတဲကိုပြန်ဆန်တတ်တယ်ဆိုတဲ့အခြေအနေမျိုးမှာလည်း
ကျွန်တော်တို့ကျွတ်ထိုးတယ်ဆိုတာကဖြစ်စေတတ်တယ်ဗျ။ဘာကြောင့်လဲဆိုတော့ဆောနာကဒီအဆိုင်မျိုးတို့နားမှာရှိတဲ့ဒီအာယုံကြောတွေကိုတွားပြီးတော့ erratic ဖြစ်စေတာကြောင့်ပေါ့ဗျာ။နောက်တစ်ခုကတော့ဒီအရက်ပေါ့နော်။အရက်ကိုအလုံးကျုံတောက်တယ်ဆိုခဲ့ရင်လည်းကျွန်တော်ကျွတ်ထိုးတာဖြစ်တယ်ဗျ။ဆိုတော့ဗျာဟိုမိတ်ဆွေတို့လည်းသိပါတယ်အရက်မူပြီးတော့ပြန်လာတယ်အဲဒီလိုမျိုးလေးတွေပေါ့နော်ဖြစ်တယ်ဗျ။ဘာကြောင့်လဲဆိုတော့ဒီအရက်ပေါ့နော်ဒီ alcohol ကအစာရဲ့အတွင်းပိုင်းနဲ့ဒီ diaphragm ကိုဒါထိန်းချုပ်တဲ့အာယုံကြောတွေကိုတွားပြီးတော့ပြဿနာသွားပေးတယ်ဗျာ။အဲ့ချိန်မှာအဆက်မပြတ်ကျွတ်ထိုးတာတွေဟာဒါဖြစ်ပေါ်စေတတ်တယ်ဗျ။ဒါပေမဲ့လည်းအမူးပြေသွားတယ်အတိုင်းအတာတစ်ခုထိပေါ့နော်အချိန်တိုင်းတာရောက်သွားတယ်ဆိုတဲ့အချိန်ကကျွတ်ထိုးတာကတော့ပျောက်သွားတတ်တယ်ဗျ။ဒါကတော့အစာရင်းနဲ့ဥလန်းချောင်းဆိုင်ရာပြဿနာတွေပေါ့ဗျာနောက်တစ်ခုကတော့လေဒီအာယုံကြောမှာပြဿနာသွားဖြစ်ရင်လည်းဖြစ်တတ်တယ်ဗျအခါတလေကြာရင်ဟိုကိုယ်စိတ်ဖိစီးမှုကြောင့်ပဲပေါ့ဗျာစိတ်ဖိစီးမှုဆိုတဲ့နေရာမှာကျွန်တော်တို့ကောင်းတာလည်းရှိတယ်ဆိုးတာလည်းရှိတယ်ဗျာ worry ပေါ့နော်ကျွန်တော်တို့ပူပန်တော့ကများတာတွေလည်းဖြစ်တယ်လို့ခါတလေကြာရင်စိတ်ကအယမ်းကိုတက်ကြွပျော်ရွှင်သွားတယ်ဆိုတဲ့အခြေအနေတွေပေါ့နော်ပြီးတော့ဒီ stress ပေါ့နော်စိတ်ဖိစီးမှုများတယ်ဆိုတဲ့အခြေအနေမျိုးမှာလည်းချွတ်ထိုးတာဖြစ်တတ်တယ်ဗျသူထင်တော့ဒီပြင်းထန်တဲ့စိတ်ခံစားမှုဖြစ်တယ်ဆိုခဲ့ရင်တော့လေခဏဒီ diaphragm ပေါ့နော်ဒီကြုံချင်းဆန့်ချင်းကိုဒါထိန်းချုပ်ပြီးတယ်ပေါ့နော်ဒါ vagus တို့ freening left တို့မှာတွားပြီးတော့တုံ့ဆုံမှုတွားပေးတယ်ဗျအဲ့ချိန်မှာ diaphragm ကပေါ့နော်ဒီအဆက်မပြတ်ကြုံလာဆိုတဲ့အချိန်မှာချွတ်ထိုးတာဖြစ်တယ်ဗျအဲ့တော့တချို့တော့မိတ်ဆွေတွေကြုံဘူးလိမ့်မယ်ဗျကျွန်တော်တို့ဒီအလုပ် interview တွားတယ်ဟိုကပေါ့နော်စိတ်ကအရန်ကိုစိတ်ဖိစီးမှုတွေဖြစ်နေတယ်ပေါ့နော်ဟို stress တွေများနေအဲ့ချိန်မှာ interview ခန်းနဲ့ရောက်သွားတယ်ဆိုတဲ့အချိန်မှာပြဿနာဘာစလာဆိုတော့ကျုပ်ကနည်းနည်းထိုးလာအဲ့တော့မနေထိန်ချုပ်ပြီးတော့ interview ဖြေရတာတွေနဲ့လည်းဒါကြုံတတ်တယ်ဗျပြီးတော့နောက်တစ်ခုကတော့ကျွန်တော်အပူအေးမမျှရတယ်ဆိုတဲ့အခြေအနေမျိုးတွေမှာလည်းကျွတ်ထိုးတာဖြစ်တတ်တယ်ဗျတချို့ဆိုခဲ့ရင်ဓာတိဥတုကြောင့်လည်းဖြစ်နိုင်တယ်တချို့ဆိုခဲ့ရင်လည်းဗျပူတဲ့အစားစားမိတယ်ပြီးတော့ချက်ချင်းပဲအေးတဲ့အစားစားမိတယ်ဆိုခဲ့ရင်လည်းကျွန်တော်ကျွတ်ထိုးတာတွေကဒါဖြစ်ပေါ်သွားစေတတ်တယ်ဗျဘာကြောင့်လဲဆိုတော့ဒီလိုအပူအေးတွေကပေါ့နော်ကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ဒီကလက်ကကျွတ်တာကိုဘာပြီးတော့ပြဿနာတော့ပေးလို့ဗျနောက်တစ်ချက်ကတော့တချို့တော့ဒီဆေးတွေကြောင့်လည်းဒီကျွတ်ထိုးတာကဖြစ်စေတတ်တယ်ဗျာဘလို့ဆေးတွေလဲဆိုတော့ကျွန်တော်တို့ဒါစိတ်ဆေးတွေပေါ့ဗျာbenzodiazepine ပေါ့နော်ဒီ diazepine လို့ဆေးတွေပေါ့နော်ဒီဆေးတွေကလည်းဒါပြဿနာရှိတယ်ဗျာသူချင်းတော့ဒီစိတ်ကြယောဂမှာပေးတဲ့ဆေးတွေပေါ့ဗျာစိတ်ငြိမ်ဆေးတွေပေါ့နော်ဒီ barbiturate တွေပြီးတော့ဟိုအတက်ကြတာပေါ့နော်ကျွန်တော်တို့ကိနဲ့တက်တယ်ဗျာဒီစီဇာလို့ခေါ်တယ်ပေါ့နော်ဒီလိုမျိုးဝယ်ယူပြန်လာလို့တော့ကောင်းပေါ့နော်ဒီလိုအတက်ယောဂတွေမှာပေးရတဲ့ဆေးတွေပေါ့နော်ဒီဆေးတွေကလည်းဒီ diaphragm ကိုပြဿနာသွားပေးပြီးတော့ကျွတ်ထိုးတာကိုဒါဖြစ်စေတတ်တယ်ဗျနောက်တစ်ခုကတော့ကျွန်တော်တို့corticosteroid တွေပေါ့ဗျာသူထင်တော့ဒီ dexamethasone လိုမျိုးဆေးတွေပေါ့လေးဘက်နာလို့ဒီ arthritis တွေပြီးတော့ asthma ပေါ့နော်တပတ်နာရင်ကျက်တွေပြီးတော့တချို့တော့ကြောက်ခဲ့ယောဂလေးမှာဆိုခဲ့ရင်ကျွန်တော်တို့ခန္ဓာကိုယ်မှာရောင်ရမ်းမှုတွေဖြစ်တယ်အဲ့လိုဆိုတဲ့အခြေအနေမျိုးမှာပေးရတယ်ပေါ့နော်ဒီ hydrocortisone တွေ corticosteroid တွေကလည်းfriend ကိုတက်တာတော့ပြီးပြီးတော့ဒါကျွတ်ထိုးတာဖြစ်စေတတ်တယ်ဗျပြီးတော့ဟိုတချို့တော့ steroid တွေပေါ့နော် steroid တိုင်းမှာပဲတော်တော်များများကကျွတ်ထိုးတာကိုဒါဖြစ်စေတတ်တယ်ဗျအဲ့တော့ကိုကပေါ့နော် steroid ပါတဲ့ဆေးတွေတောက်နေပြီးတော့ဒါကျွတ်ထိုးတယ်ဆိုခဲ့ရင်တော့ဆရာဝန်နဲ့တိုင်ပင်ပြီးတော့ကျွန်တော်တို့လိုအပ်တဲ့ကုသမှုတွေတခြားဆေးတွေပေါ့နော်ကျွန်တော်ထပ်တောက်တဲ့နဲ့ကျွန်တော်တို့တောက်ပါနိုင်မယ်ဗျပြီးတော့ထုံဆေးပေါ့ဗျထုံဆေးကလည်းဒါပြဿနာပေးတယ်ဗျထုံဆေးကြောင့်မလို့လည်းကျွန်တော်တို့ကျွတ်ထိုးတာဖြစ်စေတတ်တယ်ဗျပြီးတော့လည်းဒီခွက်စိတ်တယ်ဆိုတဲ့အချိန်မှာကျွန်တော်တို့ခန္ဓာကိုယ်ကအနေနဲ့များတော့ဒီ stress reaction ဆိုတာဖြစ်တယ်ဗျစိတ်ဖိစီးမှုပေါ့နော်ဖိစီးမှု reaction တစ်ခုဖြစ်တယ်ဗျအဲ့လိုဆိုတဲ့အခြေအနေမျိုးမှာလည်းကျွတ်ထိုးတာဖြစ်တတ်တယ်အဲ့တော့ခွဲစိတ်ပြီးတော့ပြန်လာတဲ့လူတွေမှာဆိုခဲ့ရင်ပေါ့နော်အထူးသဖြင့်တော့အစာရင်းနဲ့ဥလန်ကြောင့်ခွဲစိတ်ထားတဲ့လူတွေမှာနလန်ထားတယ်ပေါ့နော်ခွဲစိတ်ပြီးတဲ့ဆိုတဲ့အခြေအနေမျိုးမှာကျွတ်ထိုးတာကကြံခဲ့တတ်တယ်ဗျနောက်တစ်ခုကတော့ကျွန်တော်တို့ခန္ဓာကိုယ်မှာဒီ electrolyte လို့ခေါ်တဲ့ဓာတ်တွေရှိတယ်ဗျ။ဆိုဒီယမ်ပိုတက်ဆီယမ်တို့ကလိုရိုက်တို့ဘိုင်ကာဗွန်နိတ်တို့ပေါ့နော်ဒီလိုဓာတ်တွေမညီမျှတဲ့ဆိုတဲ့အခြေအနေမျိုးတွေပေါ့နော်အဲ့လိုအခြေအနေမျိုးတွေမှာလည်းဒါကျွတ်ထိုးတာကဖြစ်စေတတ်တယ်ဗျပြီးတော့ကယ်ဆီယမ်လည်းပါတယ်ပေါ့နော်ဒီကယ်ဆီယမ်အပါဝင်ပေါ့နော်ဒီလို electrolyte တွေပေါ့နော်ခန္ဓာကိုယ်ထဲမှာနေပါတော့လည်းကောင်းမညီမျှဘူးဆိုခဲ့ရင်လည်းကျွတ်ထိုးတာဖြစ်စေတတ်တယ်ဗျပြီးတော့လည်းကျွန်တော်တို့ယောဂအခက်တစ်ခုကြောင့်လည်းဒါကျွတ်ထိုးတာကဒါဖြစ်ပေါ်စေတတ်ပါတယ်ဗျတချို့တော့ယောဂတွေပေါ့နော်ဥပမာဒါ friend ဒါမှမဟုတ်လေသူ့ဘေးနားမှာရှိတဲ့ဒီအာယုံကြောတွေကိုသွားပြီးတော့ပြဿနာပေးတတ်တဲ့ဒီအကျိတ်တွေတို့ပြီးတော့အဲ့နားမှာရှိတဲ့ဒီရောင်ရမ်းမှုတွေတို့ကြားရမှုတွေကကြတော့ဒါကျွတ်ထိုးမှုကိုဒါဖြစ်ပေါ်စေတတ်တယ်ဗျပြီးတော့လည်းနောက်တစ်ခုကတော့ဒီကျွန်တော်တို့ခန္ဓာကိုယ်မှာဒါအာယုံကြောစနစ်လို့ပြောခဲ့မယ်ဆိုနှစ်ခုရှိတယ် central nervous system နဲ့ peripheral nervous system ဆိုတာရှိတယ် central ဆိုတာတော့ဒါဗဟိုထိန်းချုပ်တဲ့ဟာပေါ့နော်အဲ့ central nervous system မှာပြဿနာရှိခဲ့တယ်ဆိုခဲ့ရင်လည်းဒါကျွတ်ထိုးတာကဖြစ်စေတတ်တယ်ဗျကျွန်တော်တို့ hip gap reflex ဆိုတာရှိတယ်ဗျကျွတ်ထိုးတာနဲ့ပတ်သက်ပြီးတော့ဒါတုံ့ပြန်တဲ့စနစ်တစ်ခုဆိုတာရှိတယ်ဗျအလွယ်ပြောမယ်ဆိုခဲ့ရင်တော့အဲ့ဒီဟာကို central nervous system ကနေပြီးတော့ထိန်းချုပ်ထားတယ်
အဲ့တော့ဒီ central nervous system ပေါ့နော်ဗဟိုအာရုံကြောစနစ်ကြီးမှာပြဿနာတော့ရှိတယ်ဗျာအကျိတ်ဖြစ်တာတော့၎င်းဒါမှမဟုတ်လေကျွန်တော်တို့ပိုးဝင်တယ်ပေါ့နော်ဒါမှမဟုတ်လေ brain ပေါ့နော်ဒီအုံနောက်ပိုင်းဆိုင်ရာကိုစိုးစိုးဝါးထိခိုက်မှုတွေဖြစ်ခဲ့တယ်ဆိုခဲ့ရင်တော့လေစောနာက hip gap reflex ပေါ့နော်ကျွတ်ထိုးတာကိုဖြစ်စေတဲ့ဖြစ်စဉ်ကကမောက်ကမဖြစ်သွားတယ်အဲ့ချိန်မှာအေးနဲ့ကျွန်တော်တို့ကျွတ်ထိုးတာတွေကခဏခဏဖြစ်စေတတ်တယ်ဒီလိုယောဂခံနေကြောင်းမလို့လေကျွတ်ထိုးတာဖြစ်စေတတ်တာကြောင့်မလို့ကျွတ်ထိုးတာကပေါ်စားတယ်ဗျာကျွန်တော်ဆက်ပြောရမယ့်ဘိုင်းလေးမှာဆိုခဲ့တယ်ဘယ်လိုကျွတ်ထိုးတာကတော့ပြဿနာမရှိဘူးဘယ်လိုကျွတ်ထိုးလဲဆိုခဲ့ရင်တော့လေကျွန်တော်တို့စိတ်ပူရတယ်ဆိုတာလေးကိုပြောပြမယ်ဗျကျွန်တော်ဒီ central nervous system ကိုပြဿနာကတော့ဗျာဥပမာအားဖြင့်ကတော့ကျွန်တော်တို့ stroke ပေါ့နော်ကျွန်တော်လေဖြတ်တယ်ဆိုတဲ့လူတွေမှာလည်းကျွတ်ထိုးတာကဖြစ်စေတတ်တယ်ဗျပြီးတော့လည်းကျွန်တော်တို့ပြုတ်ကြရတယ်ပေါ့နော်ဒါမှမဟုတ်လည်းစပိန်မှောက်တော့တော့ cycle မှောက်တော့တော့အဆီတက်တစ်ခုကြောင့်မလို့ခေါင်းကိုထိခိုက်ဒဏ်ရာရရှိသွားခဲ့တယ်ဆိုခဲ့တယ်လည်းကျွတ်ထိုးတာကဖြစ်စေတတ်တယ်ဗျပြီးတော့လည်းအခမတင်လို့ပေါ့နော်အုံနောက်ထဲမှာပိုးဝင်သွားပြီးတော့ရောင်ရမ်းမှုတွေဖြစ်စေတယ်ဗျဥပမာပေါ့ဗျာအုံနောက်မှာရောင်ရမ်းတာကဒီ encephalitis လို့ခေါ်တယ်ဗျကောင်းကိုရောင်ရမ်းတယ်ပေါ့ဗျာပြီးတော့လည်းဒီ spinal cord နဲ့ပေါ့နော်ဒီ brain မှာရှိတဲ့ဒီ membrane တွေရောင်ရမ်းတယ်ဒါကို meningitis လို့ခေါ်တယ်ပေါ့ဗျာပြောမယ်ဆိုခဲ့ရင်တော့အုံနောက်တွင်းမှာကြိတ်တော့၎င်းရောင်ရမ်းမှုတော့၎င်းဖြစ်တယ်ဆိုခဲ့ရင်တော့လည်းကျွတ်ထိုးတာကဖြစ်စေတတ်တယ်ဗျပြီးတော့ကျွန်တော်တို့ဒီ brain stem ပေါ့နော်ဆိုတော့ကျွန်တော်အုံနောက်ပင်စီဆိုတာရှိတယ်ဗျအုံနောက်နဲ့အာရုံကြောမှာကိုဒါဆက်တွေ့ထားတဲ့အရာပေါ့ဗျာအဲ့ဒီနေရာမှာပြဿနာတော့ဖြစ်စေတဲ့ယောဂတွေဗျဥပမာပေါ့နော် multiple sclerosis ဆိုတဲ့အခြေအနေတွေပေါ့နော်အဲ့လိုအခြေအနေတွေမှာလည်းဒါကျွတ်ထိုးတာကဒါဖြစ်ပေါ်စေတတ်ပါတယ်ဗျနောက်တစ်ခုကတော့ခန္ဓာကိုယ်မှာဇီဝဖြစ်စဉ်တွေရှိတယ်အဲ့ဇီဝဖြစ်စဉ်တွေထွတ်တဲ့တယ်ဆိုတဲ့အခြေအနေတွေမှာလည်းဒါကျွတ်ထိုးတာဖြစ်စေတတ်တယ်ဗျအဲ့လိုဇီဝဖြစ်စဉ်တွေပြဿနာဖြစ်စေတတ်တဲ့ယောဂတွေပေါ့ဥပမာစီးကျိုယောဂလို့ကြောက်ကက်အားနေတာလို့ပြီးတော့လည်းဒီ thyroid ကြီးတာပေါ့နော်ဒီ levin ချိတ်တွေပြီးတော့လည်းဒီကျွန်တော် pancreas လို့ခေါ်လဲပေါ့နော်ဘိုက်ထဲမှာရှိတဲ့အင်္ဂါစိတ်ပိုင်းတစ်ခုဗျအဲ့ဒါကကြတော့ဒီနာတာရှည်ရောင်ရမ်းတဲ့ဆိုတဲ့အခြေအနေတွေမှာလည်းအဆက်မပြတ်ကျွတ်ထိုးတာမျိုးတွေကိုဒါဖြစ်ပေါ်စေတတ်တယ်ဗျပြီးတော့လည်းဒီအသေးပြဿနာတွေပေါ့နော်အထူးသဖြင့်တော့ဒီ bilirubin တွေများတယ်ဆိုတဲ့အခြေအနေတွေမှာလည်းကျွန်တော်ကျွတ်ထိုးတာကဒါဖြစ်စေတတ်တယ်ဗျအဲ့တော့ဒါကတော့ကျွတ်ထိုးတာဖြစ်စေတတ်တဲ့အကြောင်းရင်းတွေပေါ့နော်ဆိုတော့ကျွတ်ထိုးခြင်းမှာကျွန်တော်တို့အမျိုးအစားအဖြစ်၃မျိုးရှိတယ်ပထမတစ်ခုကတော့ကျွန်တော်တို့ acute hip gaps လို့ခေါ်တယ်ဗျအဲ့ဒါကတော့ရုတ်တရက်ဖြစ်တဲ့ခဏတာပဲဖြစ်တယ်ဗျအဲ့အဖြစ်ပြောခဲ့မယ်ဆိုခဲ့ရင်တော့လေ48နာရီထက်နည်းတယ်ဆိုတဲ့အခြေအနေမျိုးတွေမှာဖြစ်တယ်ပေါ့နော်ဒါကတော့ပုံမှန်အားဖြင့်ကတော့ကျွန်တော်တို့အန်ဒီရကင်းပြီးတော့နေမှုပုံစံဒါမှမဟုတ်အစားတောက်ဒီကြောင့်မလို့ဒါဖြစ်သွားတာများတယ်ဗျနောက်တစ်ခုကတော့ကျွန်တော်တို့ persistent hip gaps လို့ခေါ်တယ်ဗျသူကတော့48နာရီထက်တော့ပိုကြာဒါပေမဲ့လည်းရေရှည်ကြီးဖြစ်နေတာမဟုတ်ဘူးဒါရှည်ကြီးဖြစ်နေတာမဟုတ်ဘူးတစ်လအောက်ပဲဖြစ်တယ်ဒါမျိုးကို persistent hip gaps လို့ခေါ်တယ်ဗျအဲ့တော့ကျွန်တော်တို့48နာရီထက်ပိုကြာသွားခဲ့ပြီဆိုခဲ့ရင်တော့လေဒါခြေနေမကောင်းဘူးပေါ့ဗျကျွန်တော်တကြွနားတဲ့ဆရာဝန်နဲ့တေချာလေးတိုင်ပင်ပြပါတယ်ဗျဘာကြောင့်လဲဆိုတော့အဲ့အချိန်မှာဆိုခဲ့ရင်အာယုံကြောတွေပေါ့နော်ဒါ vagus တို့ freeness nerve တွေမှာတော်တော်လေးဒါပြဿနာဖြစ်နေလို့ပေါ့ဗျာသူနဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့အခြေအနေတွေကြောင့်ဒါဖြစ်တာပေါ့ဗျာဒါသူတို့ရဲ့ဒါလက္ခဏာတွေလို့ယူဆလို့ရတယ်ဒီလိုအခြေအနေတွေကဲမှာဆိုခဲ့ရင်တော့လည်းကျွန်တော်တို့ဒါနည်းနည်းလေးစိတ်ပူတယ်သူချင်းတော့ဒီဘာတွေဖြစ်နိုင်လဲဆိုတော့ကျွန်တော် thyroid ပေါ့နော်ဒီ levin ချိတ်ကြီးနေတာလေးပြီးတော့လည်းဆွမ်းနာပြောလို့စချင်တဲ့ယောဂလို့ပေါ့နော်ဒီလိုမျိုးယောဂတွေရဲ့ဒါလက္ခဏာတွေလည်းဖြစ်တတ်တယ်ကြပြီးတော့လည်းတစ်ခါတလေကြာရင် ear drum ပေါ့နော်ကျွန်တော်တို့နားထဲမှာရှိတဲ့ဒီနားစီမှာပြဿနာဖြစ်တာလည်းဖြစ်နိုင်တယ်လို့မျိုးပဲတစ်ခါတလေကြာရင်ဒီလေပြိုရောင်းတာတို့ဒီလေချောင်းနာပေါ့နော်လေချောင်းနဲ့ပိုးဝင်တာတွေကြောင့်လည်းကျွန်တော်တို့ဖြစ်ပေါ်စေတတ်ပါတယ်ကြဒါကတော့ persistent hip gap ပေါ့ဗျာနောက်တစ်ခုကတော့ intractable hip gaps လို့ခေါ်တယ်ဗျဗမာလူပြောမယ်ဆိုခဲ့ရင်တော့ဗျတိမခံနိုင်တော့အောင်ကျွန်တော်တို့ကျွတ်ထိုးတာဗျအဲ့ဒါကတော့တလားကျော်ပေါ့နော်တောက်လျှောက်ပေါ့နော်နာတာရှည်ကြီးလို့ကျွန်တော်တို့ကျွတ်ထိုးနေတာမျိုးလေးတွေဒါဖြစ်တတ်တယ်ဗျအဲ့ဒီရဲ့အခြေအနေကတော့ဗျပြင်းထန်တဲ့ကျန်းမာရေးပြဿနာတွေနဲ့ကျွန်တော်တို့ဆက်ဆက်နေနိုင်ပါတယ်ဗျဒါကတော့ကျွတ်ထိုးစေတဲ့အကြောင်းရင်းနဲ့ကျွန်တော်တို့ဒါကျွတ်ထိုးတဲ့အမျိုးအစားတွေပေါ့ဗျပြီးတော့ကျွန်တော်တို့ကျွတ်ထိုးတာကိုဘယ်လိုမျိုးတာမလို့ခဲ့ရင်ဆွမ်းနာပြောခဲ့တယ်ဗျာကျွတ်ထိုးတာ၃ခုရှိတယ် acute ရှိတယ် persistent ရှိတယ် intractable ရှိတယ်ပေါ့နော်ဆိုတော့ persistent နဲ့ intractable ဖြစ်ခဲ့ပြီဆိုခဲ့ရင်တော့လေကျွန်တော်တို့ဆရာဝန်နဲ့တော့တိုင်ပင်ပြီးတော့လိုအပ်တဲ့စစ်ဆေးမှုတွေလိုအပ်တဲ့ကုသမှုတွေကျွန်တော်လုပ်ဖို့အတွက်လိုတယ်ဗျဒါပေမဲ့လေရုတ်တရက်ပေါ့ဗျာကျွန်တော်တို့ရဲ့ဒီအစားတောက်အနေထိုင်ကြောင့်မလို့ဖြစ်တဲ့ဒီ acute hip gaps အတွက်ကတော့လေကျွန်တော်တို့ကဘာလို့ပြီးလို့ရလဲဆိုတဲ့ဆိုတော့ဖြစ်စေတဲ့အကြောင်းရင်းပေါ့ဒါဒီ vagus ဒါမှမဟုတ် freeness အာရုံကြောတွေကိုဒါလှုံ့ဆော်ပေးခြင်းအပြင်ဆွမ်းနာကြောလို့ပေါ့နော်ဒီဆက်ခါကျွတ်ထိုးတာတွေကိုဒါတတာစေနိုင်တယ်ဗျဆိုတော့မိတ်ဆွေတို့လည်းသိတယ်ကျွန်တော်တို့ဒီလူကြီးတွေပြောတယ်ပေါ့နော်ကျွတ်ထိုးနေလားတက်ရှူအောင်လိုက်ပြီးတော့ရေကိုဘယ်လိုခေါ်မလဲအသက်မရှူပဲနဲ့ပေါ့နော်အသက်အောင်ပြီးတော့9ချက်17ချက်ပေါ့နော်အဲ့လိုလေးတောက်လိုက်ပေါ့နော်အဲ့လိုဆိုရင်ကျွတ်ထိုးတာတက်တာဟုတ်တယ်တကယ်လဲဒါကျွတ်ထိုးတာတက်တာပါလေဗျအဲ့တော့ကျွတ်ထိုးတာကိုတက်တာအောင်ဘယ်လိုလုပ်မလဲလို့ပြောခဲ့မယ်ဆိုရင်နံပါတ်1ကတော့အသက်ရှူအောင်လိုက်ခြင်းအဖြစ်ပေါ့နော်ဥပမာလေပြင်းပြထန်ထန်လေးကျွန်တော်တို့ဒီရှူတွေးလိုက်တယ်ပြီးတော့အသက်ကိုအောင့်ထားတယ်အဲ့လိုဆိုတဲ့အခြေအနေမျိုးမှာ
diaphragm ရဲ့ဒီကြုံခြင်းဆန့်ခြင်းကိုဒါထိန်းချုပ်လိုက်တာကြောင့်မလို့ကျွတ်ထိုးတာဒါတက်တာသွားတယ်ပြီးတော့လေဟိုရေဘူးပေါ့နော်ရေအေးပေါ့နော်သူဖြစ်တော့ဒီရေအေးကိုဖြည်းဖြည်းလေးညှို့ချလိုက်ခြင်းအဖြစ်လေ diaphragm ကိုပြန်ပြီးတော့ဒါ control ပြန်လုပ်လိုက်တယ်ကြအဲ့ချိန်မှာကျွတ်ထိုးတာတက်တာသွားတယ်ကြပြီးတော့လေဒါတချို့တော့လူတွေကဗာပြောလဲဆိုတော့ဒီတကြားကိုလက်ဖက်ရည်ဆိုတစုံပေါ့နော်တကြားဖြော်ရည်လေးဖြော်မယ်ပြီးတော့မျိုးချလိုက်မယ်ကြအဲ့လိုဆိုတဲ့ချိန်ကျရင်တဲ့ဒီ vagus အာယုံကြောကိုဒါလှုံ့ဆော်ပေးတာကြောင့်မလို့စောနာပြောခဲ့တယ်ပေါ့ hiccup reflex ကိုထိန်းချုပ်လိုက်တယ်ကြအဲ့လိုဆိုတဲ့ချိန်မျိုးမှာ hiccup reflex ကကောင်းသွားတယ်ဆိုတဲ့ချိန်မှာကျွတ်ထိုးတာတက်တာသွားပါတယ်ကြပြီးတော့လေတချို့တော့နီးတစ်ခုကတော့ဗာဖြစ်တယ်ဆိုတော့ကျွန်တော်စက်ကူအိတ်ရှိတယ်စက်ကူအိတ်ထဲကိုလေကိုပေါ့နော်တက်ရှူလိုက်တယ်ပေါ့စက်ကူအိတ်ထဲကိုစွတ်ပြီးတော့ကျွန်တော်တို့တက်ရှူလိုက်တယ်ပေါ့နော်အဲ့လိုဆိုတဲ့ချိန်မှာဒီကာဗွန်ဒိုင်အောက်ဆိုက်ပမာဏတွေကတက်လာအဲ့ချိန်မှာ diaphragm ရဲ့တင်းကျပ်မှုကိုကျွန်တော်တို့ဖြည့်လျှော့လိုက်တာကြောင့်မလို့ဒါကျွတ်ထိုးတာကဒါတက်တာစေးတတ်ပါလေတဲ့ပြီးတော့တချို့တော့လူတွေကလည်းဗာပြောလဲဆိုရင်ရှာကိုတဲ့ဒါဆွဲလိုက်ပေါ့ရှာကိုဆွဲလိုက်တယ်ဆိုရင် vagus အာယုံကြောတွေကိုသွားပြီးတော့ဒါလှုပ်ဆော်လိုက်တယ်အဲ့ချိန်မှာကျွတ်ထိုးတာစက္ခဖြစ်နေတာတွေကဒါတက်တာသွားတယ်လို့ကျွန်တော်တို့ပြောတယ်ဗျာဒါကတော့ဒီ acute hiccup နဲ့ပတ်သက်တာပါဗျာနောက်တစ်ခုကတော့ကျွန်တော်ပြောလို့ပေါ့ဗျာဒီနာတာရှည်ဖြစ်နေပြီး48နာရီထက်ပိုပြီးဗျာကျွန်တော်2ရက်ထက်ပိုကြာလာခဲ့ပြီဆိုကြတော့လေကျွန်တော်စိတ်ကူရတော့မယ်ဆရာဝန်တွေကဗာပေးရှိကြတယ်ဆိုတော့အာကျွန်တော်တို့ပေါ့နော်ဒီမကြာခဏကျွတ်ထိုးတဲ့လူတွေနဲ့တွေ့ခဲ့ပြီဆိုကြရင်နံပါတ်1ကတော့ကျွန်တော်တို့ propromazine လို့ခေါ်တယ်ပေါ့နော်ဒါကျွန်တော်စိတ်ယောဂမှာသုံးတဲ့ဆေးတွေနော်အဲ့လိုဆေးတွေကိုပေးကြည့်တယ်မရခဲ့ဘူးဆိုခဲ့ရင်တော့ဒီ metoclopramide တွေကိုဒါပေးတယ်ဗျာပြောမယ်ဆိုတော့တယောက်ဆေးတွေပေါ့ဗျာဒီလိုဆေးတွေလည်းပေးတယ်ပြီးတော့လည်းကျွန်တော်ကဒီကဘာပန်တေလို့ခေါ်တယ်ပေါ့နော်ကျွန်တော်တို့အသက်ကြာဆေးတွေကိုဒါပေးတယ်ဗျာပေးတယ်ဆိုခဲ့ရင်ဘာဖြစ်လဲဆိုလဲကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အာယုံကြောတွေဒီရားရံတာကြောင့်မလို့ပေါ့နော်ဖြစ်တယ်ပေါ့နော်စက်ကကျွတ်ထိုးတာတွေကဒါတက်တာသွားစိတ်ထိုက်တယ်ဗျပြီးတော့လည်းအပေါ်ကဆေးတွေထဲမှာမတက်တာဘူးဗျာမတက်တာခဲ့ဘူးဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကြွတ်သားတွေကိုကျုံဆက်မှုအားလျော့သွားအောင်လို့လုပ်ပလိုက်ရတော့ဒါကိုတော့ကျွန်တော်တို့ကနောက်ဆုံးအနေနဲ့မှပဲတုံတယ်တက်လိုက်တဲ့လောက်ကြာကျွန်တော်စီကိုကျွတ်ထိုးတဲ့ဒီလာခဲ့တယ်ဆိုကြတော့ metoclopramide ကိုပေးပလိုက်ဗျာအဲ့တော့6 CD တော့ကျွန်တော်တောင်းတရုံမပေးဘူး metoclopramide ကိုပေးတယ်တက်တာတလားပေါ့နော်တိတ်မတက်တာမှုဆိုခဲ့ရင်ကဘာပန်တင်ကိုဆမ်ပေးကြည့်တယ်တော့ပန်တင်ကလည်းကျွန်တော်ထိန်းပြီးတော့ပေးရတဲ့စီတမျိုးလေးပါပါတယ်ဗျအဲ့မှာမတက်တိုင်ခဲ့ဘူးဆိုခဲ့ရင်တော့ဆောနာပြောခဲ့တယ်လို့ပေါ့နော်ကြွက်သားတွေကိုပေးရောစေတတ်တဲ့ဒီ baclofen လို့မျိုးပေါ့နော်ဆေးတွေကိုပေးလိုက်ဒါဆိုခဲ့တော့လည်းကျွန်တော်တို့ဒါတက်တာသွားစေနိုင်ပါတယ်ဗျပြီးတော့လည်းနောက်တစ်ခုကကျွန်တော်တို့ aside ကုသလို့ရတယ် aside ပြီးတော့ပေါ့နော်ကျွန်တော်တို့ဒီ freenet nerve တွေဒါ vagus nerve တွေရဲ့အာယုံကြောတွေကိုကျွန်တော်တို့သွားပြီးတော့ထိန်းချုပ်လိုက်တယ်ပေါ့နော်အဲ့လိုဆိုတဲ့အချိန်မှာလည်းဒါကျွတ်ထိုးတာကိုဒါတက်တာစေတယ်ဗျဒါကျွတ်ထိုးတာတော်တော်လေးစိုးမှာပေါ့နော်ရိုးတက်တဲ့ acute လောက်ဖြစ်တာလောက်နဲ့ရတော့အပေါ်မှာဖော်ပြသွားတဲ့နီလန်းတွေနဲ့လည်းအဆင်ပြေပါတယ်ဗျအဲ့တော့ဒါနောက်ဆုံးအနေနဲ့ပြောခဲ့မယ်ဆိုခဲ့ရင်ဘယ်အချိန်မှာဒီကျွတ်ထိုးတဲ့လူနာတယောက်အနေနဲ့ပေါ့နော်စေကုတာမှုခံယူတဲ့တယ်လဲပေါ့နော်ဆိုတော့အများတော်အပြည့်တော့ကျွတ်ထိုးတဲ့ဟာသူ့ဘာသာသူကိုတက်တာပါတယ်ဒါပေမဲ့လည်း48နာရီတည်းပိုကြာလာခဲ့ပြီပြီးတော့ကျွန်တော်တို့ရဲ့စားတောက်တာတွေအိတ်ဆက်တာတွေကျွန်တော်နေ့စဉ်လှုပ်ဆောင်မှုတွေကိုဒါအနောက်ရှက်နဲ့ပြီးခဲ့ပြီပေါ့နော်ပြီးတော့လည်းအစာညူချရလာခက်တယ်ဗျာပြီးတော့ရင်ဘတ်အောက်လာတယ်ဒါဆိုရင်တော့ယောဂအခန်းနေတာရှိနေတာလည်းဖြစ်နိုင်တယ်ပေါ့နော်ပြီးတော့ bite out တယ်ဗျာပြီးတော့အသက်ရှူမဝဘူးလေဒီလိုခြေနေတွေကိုရောက်ခဲ့ပြီးစုခဲ့ရင်တော့လေကျွန်တော်တို့တက်ကြနာတဲ့ဆရာဝန်နဲ့တခြားတိုင်ပင်ပြီးတော့ကျွန်တော်တို့စေကူတာမှုတွေခံယူတင်တယ်ဗျအဲ့တော့ဗျာအကြံဉာဏ်ပြန်ပြောမယ်ဆိုခဲ့ရင်တော့လေacute မှာကိုယ့်အနေနဲ့အိမ်တွေကုသမှုနဲ့ပဲရတယ်ဒါပေမဲ့လည်း48နာရီထဲကျော်သွားပြီ persistent ဖြစ်နေပြီအဆက်မပြတ်ဖြစ်နေပြီ intractable ဖြစ်နေပြီဆိုခဲ့ရင်တော့လေတကြနာလည်းဆရာဝန်နဲ့လည်းတခြားတိုင်ပင်ပြီးတော့လိုအပ်တဲ့ကျွန်တော်စစ်ဆေးမှုတွေဓာတ်မှန်ရိုက်တာတော့၎င်းပေါ့နော်ဒါမှမဟုတ်လည်းတွေးစစ်တာတော့၎င်းပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ပြုလုပ်မယ်ပြီးတော့ဘာကြောင့်ဖြစ်တယ်လဲဆိုတော့ခြေကကြောင်းရင်းကိုရှာဖွေပြီးတော့ကျွန်တော်ကုသခဲ့မယ်ဆိုခဲ့ရင်နောက်ဆက်တွဲဆိုးကျိုးတွေမဖြစ်အောင်ကာကွယ်နိုင်ပါလိမ့်ဗျအဲ့တော့ဒီကုန်းချုပ်ပေါ့ဗျာကျွတ်ထိုးတာကအန်ဒီရရှိသလားမရှိဘူးလားဆိုတဲ့အဖြေကိုပြောရမယ်ဆိုခဲ့ရင်ကျွတ်ထိုးတာကဘာကြောင့်မို့လို့ဖြစ်တယ်လဲဆိုတဲ့သူ့ရဲ့အရင်းငယ်အကြောင်းရင်းပေါ်မှာမူတည်ပါတယ်လို့ပြောရင်းနဲ့ကျွန်တော်ရဲ့ဒီနေ့မျှဝေမှုကိုကျွန်တော်ဒီမှာပဲဆုံးသက်လိုက်ပါတယ်အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာနောက်ဗီဒီယိုတွေမှာပြန်ဆုံအောင်တော့ bye bye